Hello, welcome from the Ordinary Lads. Today ga be sai go twa sa ma le so ro di sat na long tan bi point na ga shi de thain sa dau sai bo tu a chinese soup shi de jeo shi de do Calvin recommend pay da bo a ra o we going to try it out today. Okay, Calvin ya na di ma a mian recommend pay ne ja dish to khu ba ro a khauk kin man ma mo da mae jano ma la kin ro a ဒီတရားခောက်ဆွဲကျော်၃ဘွဲပါစထုတ်ပါကွာအဲ့ဒါသူအများကြီးဝယ်သွားတယ်ကျွန်တော်လည်းအဲ့ဒါစမ်းကြည့်မှနော်အဲ့ဒါပါမာလိုက်မယ်ဆိုခောက်ဆွဲကျော်၃ဘွဲရယ်ဝက်ခောက်ကင်မန်ပေါင်းပါမာလိုက်မယ်ခဲ့အနောက်ကပိုင်းရှင်ထင်တယ်ဟိုပါနည်းနည်းစကားတော့ပြောကြည့်ရအောင်မင်္ဂလာပါကိုဟုတ်ကျွန်တော်ကဒီ ordinary less ဆို channel ဝါပါကိုကျွန်တော် interview လေးနည်းနည်းမေးချင်လို့ကိုတို့ဒီဆိုင်အောင်ပဲချင်တော့တာစဖွင့်ခဲ့ရတယ်မသိ2006လေးလာပါဆင်းနေတယ်ဟောကိုတို့ဒီ16နည်းနည်းဖွင့်ခဲ့တဲ့အချိန်ကဘယ်လိုအမှတ်တရလေးရှိခဲ့တယ်အမှတ်တရကတော့အများကြီးပဲဒါပေမဲ့နာဂိတ်ကတော့မှတ်တရပါဟုတ်နာဂိတ်ကတော့ဆိုင်ကြီးပြူပါနာဂိတ်ပါဟုတ်ကဲ့ဟုတ်ကဲ့ဆိုင်လုံးလုံးပြားသွားတော့ဗောဟုတ်တယ်ဆိုင်လည်းပြားဟိုရှိရတဲ့ပင်လည်းဟိုငုတ်တုတ်ဖြစ်သွားတယ်ဟုတ်ကဲ့ကိုဒီဆိုင်လေးကိုလေဘယ်လိုစိုက်ကူလေးနဲ့ဖွင့်ပြသွားလဲမသိဘူးဘယ်လိုပြောမလဲအဓိကတော့အစီပါရေးလဲပါတယ်ဟိုလာစားသုံးလို့လဲကိုကိုတက်တဲ့ပညာလဲဆိုတော့ကိုရဲ့ကိုတက်ထားတဲ့ပညာလေးတွေကိုကိုရဲ့တူသားနောင်မယ်ကိုပေးဖို့လက်ဆိုင်ကပေးဖို့ဟုတ်တယ်ဟုတ်ကဲ့လက်ရှိဒီမှာလုပ်နေကလေးတွေအကုန်လုံးညီညီတုံးခွက်တွေတူရင်းနေတူတုံးခွက်တွေအားရမိသားစုပေါ့ဟုတ်ကဲ့ကိုတယောက်တည်းမဟုတ်ဘူးလေနောက်မျိုးဆက်လက်ဆိုင်ကတည်းလေဟုတ်ကဲ့မျိုးဆက်လက်ဆိုင်ကအတိကတော့မျိုးဆက်လက်ဆိုင်ကဟုတ်ကဲ့ไปเลยไปเนาะหว่าดีอคอกแกมันมองมันมองท่องกันมามาครับแกมันมองดาตูเยตูเยดาตรตูเยอกูตูเยดาตูเยကျွန်တော်မာတာဝက်ခောက်မန်ပေါင်းတော့ရလာပြီပေါ့ဟိုကဒီမှာအများကြီးပဲ check this out အဲ့တော့အနဲ့တယ်လည်းအများကြီးပါတယ်ပြီးတော့ဝက်ခောက်တွေလည်းအများကြီးပဲသူကဒီတပွဲကိုဒီမှာ9,000ကျတယ်ပေါ့ so ဆက်စားကြည့်လိုက်မယ်နော်ရုံနဲ့ mix လုပ်လာအောင်ဒီအနဲ့တယ်နဲ့ဒီဝက်တာဝက်ခောက်ရဲ့ဒီ rice ကိုအဲ့လိုမျိုးအတူတူရောပြီးစားကြည့်မှာပေါ့ဒီဝက်အခြေခွန်လေးရတော့တော်တော် crispy ဖြစ်တယ်ကျွတ်နေတာတော့ဒီဝက်ဝက်သားလေးတော်တော်အဲ့လိုလူးတာပေါ့စားတော့တော်တော်အဆင်ပြေနည်းနည်း balance ပြအောင်စားရမှာဟိုအသားရယ် and then အခြေခွန်ရယ် two rice ရယ်ဟိုအဲ့လို one spoon နဲ့မှလို့အပြည့်တကယ် combination အပြည့်ဖြစ်အောင်ကျွန်တော်စားမှာဒီအားလုံးကမှာဝါလို့အကောင်းဆုံးဒီအရေကွန်လေးကတော်ကောင်ဒါတော့အခေါ်ဝင်ဘာလို့ recommend ပေးလဲဆိုတော့ကျွန်တော်နည်းနည်းနားလည်သွားပြီပေါ့ because သူ့အတွက်ဆိုရင်လည်းဒီ portion ကတော့မစိုးကွာသူ့အတွက်ဆိုလည်းလောက်တယ်ကျွန်တော်အတွက်ဆိုလည်းကျွန်တော်ခံမလို့တော့မစားနိုင်ပေမဲ့ဒီလောက်တော့စားနိုင်ပါမစိုးပါဘူးဒါကိုကောင်းတော့စားကြည့်လားတော် honestly တော့ကျွန်တော်ရုပ်စာအလိုမျိုးအခုပဲကြော်ပြီးတယ်အခုပဲဒီအနက်ထည့်ပြီးရင်ပူပူလေးစရင်တော့တော်ပိုကောင်းမှာပေါ့အခုကတော့ကျွန်တော်တို့ကဗီဒီယိုရိုက်တာဆိုတော့တချို့အစားပြင်ပြီးွားတယ်ကျွန်တော်လည်း preparation နဲ့လုပ်ွားတယ် lighting setup ပြီးတော့ camera ပြင်ချင်တာရောအဲ့ဟိုကနည်းနည်းလေးအေးွားတော့အခုကောင်းတော့ကောင်းတယ်တကယ်တကယ်သူ့ရဲ့ highest potential တော့မရောက်တယ်ပေါ့ဒါဒီနောက်ဆုံးအလုပ်လေးစားလာအောင်ဒီခေါက်ဆဲကြော်ကတော့အစတော့စားမလို့စဉ်းစားတာဒါပေမဲ့အခုစားလည်းနဲ့များပြီးဟိုဟာဘိုက်လည်းတိတ်မဆန့်တော့ဘူးဆိုတော့နောက်ခါကျမှပဲထပ်လာစားတော့မယ်။ Calvin တို့နဲ့ Rosemary နဲ့ဆရာနေယူနဲ့အတူထပ်လာစားမယ်။ Okay, so thank you so much for watching. We'll see you next week. Bye.